ိုင်းနိုင်ငံဝက်ဘန်ဘော်အနီးမှာဘိုက်ခုနှစ်လအရွယ်ကိုဝင်ဆောင်မြန်မာအမျိုးသမီးတဦးကားတိုက်ခတ်ရဖြစ်စဉ်မှာတော့နိုဝင်ဘာ9ရက်နေ့ကထိုင်းနိုင်ငံဝက်ဘန်ဘော်အနီးမှာကိုဝင်ဆောင်မြန်မာအမျိုးသမီးတဦးကားတိုက်ခတ်ခဲ့ရပါတယ်ကားတိုက်ခတ်ရတဲ့အမျိုးသမီးရဲ့နာမည်မှာတော့နောင်ဆုံအိုဖြစ်ပြီးသူမကိုကားနဲ့ဝင်တိုက်မိခဲ့တဲ့ကားသမားဟာဆိုရင်ထိုင်းနိုင်ငံသားတဦးဖြစ်ပြီးအရက်မူနေတာကြောင့်အချိန်မထိန်းနိုင်ပဲကိုဝင်ဆောင်အမျိုးသမီးကိုကားနဲ့ဝင်တိုက်မိခဲ့တာဖြစ်တယ်လို့သိရပါဗါတယ်အခင်းဖြစ်တဲ့နေ့မှာဘိုက်ခုနှစ်လအရွယ်ကိုဝင်ဆောင်မြန်မာအမျိုးသမီးဟာသူမရဲ့တငယ်ချင်းအိမ်ဟာအပြန်လိုင်းကားပေါ်တန်းနေစဉ်အချိန်မှာအနောက်ကကားတစ်စီးမှာဝင်တိုက်မိခဲ့တာဖြစ်ပါတယ်အခင်းဖြစ်ပွားခဲ့ပြီးတဲ့နောက်မှာကားသမားဟာထွက်ပြေးဖို့ကြိုးစားခဲ့ပေမဲ့မျက်မြင်သက်သေတွေနဲ့လိုင်းကားမှာလိုက်ပါသူတွေဟာကားသမားကိုဝိုင်းတားခဲ့ကြပြီးတရက်ခံဖြစ်သူကားသမားကိုတာဝန်ယူခိုင်းခဲ့ပါတယ်တိုးပင်မဲ့လည်းတရက်ခံဖြစ်သူဟာစကားကိုမစင်မကျင်ပြောခဲ့တာကြောင့်မျက်မြင်သက်သေထိုင်းလူမျိုးတွေနဲ့အချင်းပွားခဲ့ပြီးကားသမားဖြစ်သူပြောတာကသူကားဘက်မှာပဲဘာလို့ခမရိုးတွေကအလောက်ထိစိုးရိမ်ပူပန်နေကြတာလဲလို့ဆိုခဲ့တာကြောင့်မျက်မြင်သက်သေထိုင်းလူမျိုးတွေမှာဒေါသထွက်ပြီးတရက်ခံဖြစ်သူကိုထိုးချိတ်ခဲ့ကြပါတယ်ကားတိုက်ခံရသူကိုဝင်ဆောင်မိခင်တဲ့မြမအမျိုးသမီးကိုတော့မျက်မြင်သက်သေတွေရဲ့အကူအညီနဲ့ထိုင်းလူမှုကယ်ဆယ်ရေးအဖွဲ့ထံအကြောင်းကြားခဲ့ပြီးထိုင်းလူမှုကယ်ဆယ်ရေးအဖွဲ့မှနီးစပ်ရဆေးရုံသူခေါ်ဆောင်ပေးခဲ့ကြပါတယ်ကားတိုက်ခံရတဲ့ကိုဝင်ဆောင်အမျိုးသမီးရဲ့ယောက်ျားဖြစ်သူပြောပြတာကတော့သူ့မိမရဲ့အခြေအနေဟာအတော်လေးကိုစိုးရိမ်ရပြီးခြေထောက်တစ်ဖက်ကိုတော့အဖျက်ခံရပြီးနောက်ထပ်တစ်ဖက်မှာတော့အတော်လေးကိုစိုးရိမ်ရတယ်လို့ပြောပါတယ်နောက်ပြီးကံကောင်းတာတစ်ခုကဘိုက်ထဲမှာရှိနေတဲ့ကလေးလေးဟာဆိုရင်ဘာတိခိုက်တန်းရရရှိမှုမှမရှိဘူးလို့ကားတိုက်ခံရတဲ့ကိုဝင်ဆောင်အမျိုးသမီးရဲ့ယောက်ျားဖြစ်သူကပြောပါတယ်လက်ရှိမှာတော့တရက်ခံဖြစ်သူကားမောင်းသမားကိုထိုင်းရဲတပ်ဖွဲ့ကဖမ်းဆီးထားခဲ့ပြီးတရက်ခံဖြစ်သူပြောတာကတော့သူကားမောင်းလာနေတဲ့အချိန်မှာအရှေ့ရကားတစ်စီးကိုရှောင်လိုက်တာကြောင့်အချိန်မထိန်းနိုင်ပဲကိုဝင်ဆောင်အမျိုးသမီးကိုတိုက်မိခဲ့တာဖြစ်တယ်လို့ပြောပါတယ်။နောက်ပြီးတရက်ခံဖြစ်သူကိုစစ်ဆေးကြည့်တဲ့အခါမှာတော့တရက်ခံဖြစ်သူဟာအရက်မူနေတာကိုလည်းတွေ့ရှိခဲ့ရပါတယ်။ထိုင်းသတင်းဌာနတွေရဲ့ထုတ်ပြန်လာတဲ့ CCTV မှတ်တမ်းမှာတော့တရက်ခံဖြစ်သူဟာကားမောင်းလာတဲ့လမ်းတစ်လျှောက်မှာလည်းကားကိုမစင်မကျင်အချိန်မြင့်စွာမောင်းလာတာကိုလည်းတွေ့ခဲ့ရပါတယ်။လက်ရှိမှာတော့ဘိုက်ခုနှစ်လအရွယ်ကိုဝင်ဆောင်မြမအမျိုးသမီးကိုအရက်မူပြီးကားနဲ့တိုက်ခဲ့တဲ့တရက်ခံဖြစ်သူကိုထိုင်းရဲတပ်ဖွဲ့ကဖမ်းဆီးထားတယ်လို့ထိုင်းသတင်းတွေမှာပြောပါတယ်။ဖြစ်စဉ်မှာတော့နိုဝင်ဘာ9ရက်နေ့ကထိုင်းနိုင်ငံဝက်ဘန်ဘော်အနီးမှာကိုဝင်ဆောင်မြမအမျိုးသမီးတဦးကားတိုက်ခတ်ခဲ့ရပါတယ်။ကားတိုက်ခတ်ရတဲ့အမျိုးသမီးရဲ့နာမည်မှာတော့နောင်ဆုံအိုဖြစ်ပြီးသူမကိုကားနဲ့ဝင်တိုက်မိခဲ့တဲ့ကားသမားဟာဆိုရင်ထိုင်းနိုင်ငံသားတဦးဖြစ်ပြီးအရက်မူနေတာကြောင့်အချိန်မထိန်းနိုင်ပဲကိုဝင်ဆောင်အမျိုးသမီးကိုကားနဲ့ဝင်တိုက်မိခဲ့တာဖြစ်တယ်လို့သိရပါတယ်။အခင်းဖြစ်တဲ့နေ့မှာဘိုက်ခုနှစ်လအရွယ်ကိုဝင်ဆောင်မြန်မာအမျိုးသမီးဟာသူမရဲ့တငယ်ချင်းအိမ်ဟာအပြန်လိုင်းကားပေါ်တန်းနေစဉ်အချိန်မှာအနောက်ကကားတစ်စီးမှာဝင်တိုက်မိခဲ့တာဖြစ်ပါတယ်။အခင်းဖြစ်ပွားခဲ့ပြီးတဲ့နောက်မှာကားသမားဟာထွက်ပြေးဖို့ကြိုးစားခဲ့ပေမဲ့မျက်မြင်သက်သေတွေနဲ့လိုင်းကားမှာလိုက်ပါသူတွေဟာကားသမားကိုဝိုင်းတားခဲ့ကြပြီးတရက်ခံဖြစ်သူကားသမားကိုတာဝန်ယူခိုင်းခဲ့ပါတယ်။တိုးပင်မဲ့လည်းတရက်ခံဖြစ်သူဟာစကားကိုမစင်မကျင်ပြောခဲ့တာကြောင့်မျက်မြင်သက်သေထိုင်းလူမျိုးတွေနဲ့အချင်းပွားခဲ့ပြီးကားသမားဖြစ်သူပြောတာကသူကားဘက်မှာပဲဘာလို့ခမရိုးတွေကအလောက်ထိစိုးရိမ်ပူပန်နေကြတာလဲလို့ဆိုခဲ့တာကြောင့်မျက်မြင်သက်သေထိုင်းလူမျိုးတွေမှာဒေါသထွက်ပြီးတရက်ခံဖြစ်သူကိုထိုးချိတ်ခဲ့ကြပါတယ်ကားတိုက်ခံရသူကိုဝင်ဆောင်မိခင်တဲ့မြမအမျိုးသမီးကိုတော့မျက်မြင်သက်သေတွေရဲ့အကူအညီနဲ့ထိုင်းလူမှုကယ်ဆယ်ရေးအဖွဲ့ထံအကြောင်းကြားခဲ့ပြီးထိုင်းလူမှုကယ်ဆယ်ရေးအဖွဲ့မှနီးစပ်ရဆေးရုံသူခေါ်ဆောင်ပေးခဲ့ကြပါတယ်ကားတိုက်ခံရတဲ့ကိုဝင်ဆောင်အမျိုးသမီးရဲ့ယောက်ျားဖြစ်သူပြောပြတာကတော့သူ့မိမရဲ့အခြေအနေဟာအတော်လေးကိုစိုးရိမ်ရပြီးခြေထောက်တစ်ဖက်ကိုတော့အဖျက်ခံရပြီးနောက်ထပ်တစ်ဖက်မှာတော့အတော်လေးကိုစိုးရိမ်ရတယ်လို့ပြောပါတယ်နောက်ပြီးကံကောင်းတာတစ်ခုကဘိုက်ထဲမှာရှိနေတဲ့ကလေးလေးဟာဆိုရင်ဘာတိခိုက်တန်းရရရှိမှုမှမရှိဘူးလို့ကားတိုက်ခံရတဲ့ကိုဝင်ဆောင်အမျိုးသမီးရဲ့ယောက်ျားဖြစ်သူကပြောပါတယ်လက်ရှိမှာတော့တရက်ခံဖြစ်သူကားမောင်းသမားကိုထိုင်းရဲတပ်ဖွဲ့ကဖမ်းဆီးထားခဲ့ပြီးတရက်ခံဖြစ်သူပြောတာကတော့သူကားမောင်းလာနေတဲ့အချိန်မှာအရှေ့ရကားတစ်စီးကိုရှောင်လိုက်တာကြောင့်အချိန်မထိန်းနိုင်ပဲကိုဝင်ဆောင်အမျိုးသမီးကိုတိုက်မိခဲ့တာဖြစ်တယ်လို့ပြောပါတယ်နောက်ပြီးတရက်ခံဖြစ်သူကိုစစ်ဆေးကြည့်တဲ့အခါမှာတော့တရက်ခံဖြစ်သူဟာအရက်မူနေတာကိုလည်းတွေ့ရှိခဲ့ရပါတယ်ထိုင်းတရင်ဌာနတွေရဲ့ထုတ်ပြန်လာတဲ့ CCTV မှတ်တမ်းမှာတော့တရက်ခံဖြစ်သူဟာကားမောင်းလာတဲ့လမ်းတစ်လျှောက်မှာလည်းကားကိုမစင်မကျင်အချိန်မြင့်စွာမောင်းလာတာကိုလည်းတွေ့ခဲ့ရပါတယ်။လက်ရှိမှာတော့ဘိုက်ခုနှစ်လအရွယ်ကိုဝင်ဆောင်မြမအမျိုးသမီးကိုအရက်မူပြီးကားနဲ့တိုက်ခဲ့တဲ့တရက်ခံဖြစ်သူကိုထိုင်းရဲတပ်ဖွဲ့ကဖမ်းဆီးထားတယ်လို့ထိုင်းတရင်နေမှာပြောပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုပြန်လည်ပြောပြပေးသွားတာကတော့ထိုင်းနိုင်ငံဝက်ဘန်ဘော်အနီးမှာကိုဝင်ဆောင်မြန်မာအမျိုးသမီးကားတိုက်ခတ်ရတဲ့ဆိုတဲ့ထိုင်းသတင်းနဲ့ပတ်သက်ပြီးကျွန်တော်ပြန်လည်ပြောပြပေးသွားတာပဲဖြစ်ပါတယ်